ကြရအောင်ဒီနေ့ဆယ်ရက်စခန်းပွဲအစနေညနေတရားတော်ပေါ့နော်ဒီနေ့ညနေတရားတော်ကတော့နိဗ္ဗာန်ကိုသွားခြင်းတဲ့လူတွေဘယ်ရစရမလဲဆိုခန္ဓာကစရမယ်နိဗ္ဗာန်သွားခြင်းဘယ်ရစခန္ဓာအရေးကြီးတဲ့ဒီကိုအာယရဏဓာတ်သစ္စာပဋိစ္စသမုပ္ပါပဋိစ္စသမုပ္ပါမာလဲအိန္ဒွင်ပဋိစ္စသမုပ္ပါစာပဋိစ္စသမုပ္ပါအိန္ဒွင်ပဋိစ္စသမုပ္ပါခန္ဓာပဋိစ္စသမုပ္ပါသိဖို့လူတွေတဲ့ခန္ဓာပဋိစ္စသမုပ္ပါကတော့အချုပ်ပေါ့ဟုတ်တယ်မလားတရားတွေဟောတဲ့အခါမှာသံဝေကဉာဏ်နဲ့ဝိပဿနာဉာဏ်နဲ့ဉာဏ်နဲ့ဉာဏ်ရှိတယ်။အဲဒါကိုဘုန်းကြီးပြောချင်တာကခန္ဓာဓွားယဉာဏ်ဓွားယဒါဒီနေ့ဟောပြမယ်နော်။ခန္ဓာဆိုတာနှစ်မျိုးရှိတယ်။တစ်မျိုးတစ်မျိုးမှာတော့အပါယင်နဲ့ပြောတော့၅ပါးပေါ့။အမျိုးအဖြစ်ပြောရင်နှစ်မျိုးဘုန်းကြီးတို့သင်္ကြန်ထဲမှာပင်ဆက်ခန္ဓာနဲ့ဥပါဒာနဲ့ခန္ဓာလို့နှစ်မျိုးဟောထားတယ်နော်အဲ့ဒါခန္ဓာဓွားရသိရနှစ်မျိုးနှစ်စားသိရဉာဏ်ကလည်းနှစ်မျိုးရှိတယ်သံဝေကဉာဏ်နဲ့ဝိပဿနာဉာဏ်ကွဲထားရသံဝေကဉာဏ်ဆိုတာထိတ်လန့်တဲ့ဉာဏ်ဝိပဿနာဉာဏ်ဆိုတာသဘောလေးဘောသဘောလေးပြတ်သွားတဲ့သိတဲ့ဉာဏ်အဲ့ဒါဒီခွဲတာမှကောင်းမခွဲတဲ့ရောထွေးပြီးတော့ရှုပ်နေတာပေါ့ဗျာနော်ကဲဒါမဲ့ဒီနေ့ခန္ဓာဓွားယဉာဏ်ဓွားယအကြောင်းလေးဟောကြစို့နှမျိုးနှစားခွဲတာလေနော်ဘုန်းကြီးတို့ဓမ္မစကြာဒါမြတ်စွာဘုရားဟောတဲ့တရားတွေမှာတော့အစဆုံးတရားတန်ဒီပြောမယ်ဆိုရင်တော့တရားအဟောင်းဆုံးတရားပေါ့ဟုတ်တယ်မလားဟောင်းဆုံးတရားပေါ့အေးအဲ့ဒီဓမ္မစကြာထဲမှာလာတဲ့ဒုက္ခ၃မျိုးကိုရှင်းလိုက်ရင်တော့ခန္ဓာ၅မျိုးဆိုတာပေါ်သွားမှာပါနော်ဒုက္ခ၃မျိုးဟောတာလေဒုက္ခသစ္စာပိုင်းမှာဇာတိဘိဒုက္ခဇရာဘိဒုက္ခဗျာဓိဘိဒုက္ခမရဏဘိဒုက္ခဒါကတပါးအဲဒီမှာတော့အထကရစေယကဒန္တမကတဝါရတပသရိတပသဗ္ဗတဏံပိဒုက္ခံလို့တော့အခုထပ်ထည့်ထားတယ်။ကဲနောက်တစ်မျိုးကသွားအဘိယိသံဗျောကောဒုက္ခောဘိယိဘိဗျောကောဒုက္ခောယံပိသံနလည်းပတိတံပိဒုက္ခံဒါကဒုက္ခတစ်မျိုးငိုဒုက္ခအဘူဒုက္ခဒါကဥဒိစီရပါဆိုနကုဒုက္ခပေါ့ဒါကတော့အပူဒုက္ခပေါ့ဒါကတော့အရိယဖြစ်မဲ့ဒုက္ခနောက်ဆုံးဟောမှာပေါ့အများတို့ကလည်းအရိယဖြစ်ရှင်တယ်မို့လားဟုတ်ကဲ့လားဖြစ်ရှင်တာဟုတ်အာရော့ပါနောက်တစ်ခါထပ်မေးတရားမှရှိမှာမဟုတ်တော့ဘူးလေသူလည်းကြားလာဒီဒုက္ခကိုရင်ဟောတယ်ဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဘိဒုက္ခဆိုပြီးတော့နောက်အပိုဒုက္ခတွေဟောသည်လေအဘိယိသံယောဂောဒုက္ခဘိယိဝိပယောဂောဒုက္ခယံပိဿနလည်းပဲတိတံပိဒုက္ခံဒုက္ခ၃မျိုးအပိုဒုက္ခ၃မျိုးငကုဒုက္ခ၄မျိုးသာကရချက်တာမပါဘူးနော်ကဲနောက်ဆုံးဒုက္ခဟောတော့ပါလေသံခိတိနာပင်စုပါရဏေခန္ဓာဒုက္ခမစင်ကြတယ်မလားဘူးလားရောရတယ်မို့လားကဲဆိုကြည့်စမ်းငကုဒုက္ခဟော၄မျိုးဇာတိဘိဒုက္ခသရာဘိဇာတိဘိဒုက္ခသရာဘိဒုက္ခဓာတိဘိဒုက္ခမရဏဘိဒုက္ခဇာတိဘိဒုက္ခသရာဘိဒုက္ခဓာတိဘိဒုက္ခမရဏဘိဒုက္ခငကုဒုက္ခကဲဘုဒုက္ခဆိုစမ်းပါဦးအဘိယိသံဗျောကောဒုက္ခဘိယိဝိဗျောကောဒုက္ခယံပိသံနလဘတိတံမိဒုက္ခံဒါဘုဒုက္ခ
ကေရိယသောတပန်ဖြစ်မဲ့ဒုက္ခသုသမဟုသံခိတိနာပိစုပါဒနဲ့ခန္ဓာဒုက္ခသုံးမျိုးဟောတာပါရိယရယ်နော်အရှင်းပြဒါမင်းငကုဒုက္ခနဲ့အပုဒုက္ခဒီဘက်ကနှစ်ခုကသံဝေကညာအတွက်ဟောတာဒါကဝိပဿနာညာအတွက်ဟောတာသံဝေကညာခန္ဓာဒွါယညာဒွါယဒီခန္ဓာကတော့နှမျိုးကတော့တူးတယ်တက်တဲ့အပုဆိုတာမိဆောင်ပြီးတော့ခင်ဗျားတို့ဖြစ်နေကြတာဒီပေါ့နော်သာတိဘိကိုလဆေလပရိတန်တိမိမိဝန်ကောင်းမှအောင်းပြီးတော့နေရတာလည်းပဲဒုက္ခဆင်းရဲလာပါပြီ။အများတို့ကျုပ်တို့ကထောင်ထွက်သည်တဲ့ဘယ်ထောင်မှအမိဝန်ကောင်းထောင်မှထွက်လာကြတာ။ထောင်ကြတယ်ဆိုတော့လူကောင်းလားလူဆိုးလား။ဟုတ်ပါဘူး။အမေကတော့ဆုံးမသည့်တော့ဒါပဲနော်။ဟုတ်လား။ကျုပ်တို့ဘယ်တော့မှဆိုးခဲ့လဲဆိုတော့ဟိုအတိတ်ကဆိုးခဲ့တယ်အဝိဇ္ဇာပစ္စယပုံညာပိသင်္ခါရာတဲ့လူပြည့်လောက်တဲ့ကုသိုလ်တော့လုပ်တယ်ဒါရင်းနဲ့သစ္စာမသိပဲလုပ်ခဲ့ကြလူဘဝလူခန္ဓာရရင်ကောင်းပြီဆိုပြီးတော့ကုသိုလ်မလုပ်ခဲ့ဘူးလားမလုပ်ခဲ့ပါဘူးရင်းစားလေးရရင်လည်းမဆိုးဘူးဟာဆိုပြီးတော့မလုပ်ဘူးလားမလုပ်ခဲ့ပါဘူးအေးအဲ့ဒါသစ္စာသိလို့လားမသိလို့လားမသိပါဘူးခန္ဓာရတဲ့ကုသိုလ်မျိုးဆိုရင်သစ္စာမသိလို့လားမှတ်ပြီးတော့ခန္ဓာမရတဲ့ကုသိုလ်မျိုးလုပ်ရမှာအခုတော့ခန္ဓာရတဲ့ကုသိုလ်လုပ်တော့အခုတော့ပရိသန္တိနေကြရပြီကုလဆယ်လဆယ်လဒါကြတဲ့ကျင်းမြောင်းနဲ့မှကိုယ်ကျစ်ပြီးတော့ဒါကအဘောကအစာတိဒုက္ခလည်းဖိထားရွထားသေးတယ်ငယ်အောက်ကအစာဟောင်းကလည်းဖင်ခုထိုင်တာအထုံးနှစ်ခုညှက်ထားတာခင်ဗျားတို့လှုပ်မှဆိုလို့နေမှာပေါ့လူဆိုးတွေထံပေးထားတာနေမှာပေါ့ဟမ်ကဲအဲ့ဒါဘယ်လောက်နေရတော့ဆယ်လာဘယ်လောက်နေကြတယ်အခုခင်ဗျားကြတာဗာကြလို့ခြေလောက်ဆန်လို့ရတယ်လက်ဆန်လို့ရတယ်အသက်ချလို့ရတယ်မျက်စိဖွင့်လို့ရတယ်နောက်ပြီးတော့စကားပြောလို့ရတယ်အတင်းလည်းပြောလို့ရတယ်ကဲဘိုက်ထဲမှာအတင်းပြောလို့ရလားဘယ်လောက်ကြတာလဲထောင်းအောင်အင်းစိန်ထောင်းနဲ့ဆိုးတယ်ဇာတော်ရအင်းစိန်ထောင်းအောင်မှာကွာအသက်ချလို့ပါလို့ညာလို့ရသေးတာတဲ့ဒီအမိဝန်ကောင်းထောင်းကရှူလို့ကမရဒီကြတဲ့အမေရမစင်မချင်းမြူစည်းတွေစားထိတ်တွေဘူးဖင်တွေဘူးအစာတုံးနှစ်ခုကိုအစ်စ်ကလည်းခေါင်းဝါရွက်ထားရတာတချို့ကလေးတွေဆိုထိတ်တွေပါလေသဘုံမွေးပြောင်းပြီးတော့မွေးလာတာမြူစည်းစားလို့နေမှာပေါ့ညာမိယာဖင်မဲပြီးတော့ထွက်လာတာမတွေ့ဘူးလားဘာဖြစ်လို့တော့မြူစည်းစားလို့နေမှာပေါ့ဟုတ်တယ်လေအဲ့ဒါအမေရမစင်မချင်းစားရင်အဲ့ဒါသာမီးဒုက္ခရောက်တာလေတဲ့ပါနော်ညာတဲ့ဂုံလို့ရှိရင်လည်းဇက်လန်ချိုးသေးတဲ့ဗလက်ဆာမောကောလိုက်လို့ရှိရင်လည်းခုချိုးတယ်နောက်ဘက်ကိုလဲနေတာဟုတ်ကလေးရဒီကအမေမိမမစင်မချင်းလုတ်တဲ့မြကလေးရသေးတဲ့ခံရအဲ့ဒါချမ်းသာသလားဆင်းရဲသလားအေးအခုတော့ခင်ဗျားတို့ကကြက်တလေးပြုတ်တလေးနဲ့ဆင်းရဲတာအဲ့တလေးနဲ့ဟိုမှလေးတော့မရှိပါဘူးเอออะล่ะสาธิมีทุกข์อ่ะเนี่ยอเจี๊ยบาไปฮอดတော့เสียတော့อีอ่ะนาภีတော့สระภีทุกข์สัพพุตวาจุขะไกนาไทไปยีโตเมเมวะฉันซ้วยโอมิยินยอยาดาแลสินเยตะเรอะกุเตจีลาတော့ดุรีนาบารีนาขาไรโลท้าท้าโลเมยะลีเบกงทาราบาเรซ้วยทาราบาเรอะเต60จ้อล่ะเอาล่ะนะนกุเนี่ยดูสิล่ะရောရည်ယူပကနဂေါရမတော့ပြည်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 လှလှပပပေါ့အခုတော့ပရေတွေတွမဲမြေတွေဆွဲမျက်စိတွေအားလည်းမျိုးမျိုးတကားတဲ့ဖြည့်ခါကိုင်းနာထိုင်တော့ကိုယ့်ကိုပြန်ပြီးမှန်းနေချင်းဘလူးမကြီးလိုလိုဘလူးကြီးလိုလိုဖြစ်တာပေါ့တော်သေးတာပေါ့မျက်စိမုံလာတဲ့သွားတော်လို့ကိုယ်လည်းမျက်စိမုံမမြင့်တမြင့်ကိုယ့်ရုပ်ကလည်းမလှတော့သွားကြည့်တော့အမေလှတယ်ထင်းနေတာပေါ့မျက်မှန်လေးတက်ကြည့်တော့မှအိုးတကားတဲ့ကြောက်ရွံ့ဖြစ်နေတာဟုတ်ဟုတ်လားဒကာကြီးဒကာမကြီးမှန်ကြည့်ကြသေးလားကြည်ဘယ်နဲ့မကြည့်ရမှာလဲငကုန်းနဲ့ငါမထူတော့ဘူးဟုတ်တယ်မို့လားနော်ကြည့်ရမှာကြည့်ရမှာတချို့เจ้าနေဆိုဆရာတော်ကြီးတော်တော်ကျုပ်เจ้าမော်တက်ကြည့်တာဟိုး16နှစ်လောက်တုန်းကရိုက်ထားတဲ့ဓာတ်ပုံလေးကအောက်ကအောက်ကလေ
အဲ့ဒါတွေကြီးလာပြီးတော့အသက်30လောက်အရွယ်လေးပေါ့နောက်တော့အသက်60ကျော်80ကျော်ဟိုးအပေါ်ဆုံးကဇာရေးစားတယ်ငယ်ငယ်တုန်းကနှုတ်ပြတယ်အရွယ်လာတော့ပြည်ပြစ်တယ်အပေါ်လဲကြောပုံမေးရင်ရော်ပြီဆိုပြီးတော့စာသုံးတန်းမလင်္ကာလေးနဲ့စီပြီးရေးစားသုံးပုံကြည့်တာနဲ့တော့တာဝေကရတဏှာနဲ့တထိုင်နဲ့ကြည့်တာနဲ့တော့တာဝေကရခိုးကြီးငယ်ငယ်တုန်းကချောအလတ်ကြတော့တော်တော်ကိုချောကြည်လဲကြည်ရောတခါတည်းမလားတော့ဟုတ်လားမလားတပုံသုံးမှုရှင်းထားတာလင်္ကာလေးနဲ့သူကအချုပ်ဘုန်းကြီးတာဝေကရဖို့ပေါ့နုပြိုပြေပြတာအစားပြီးတော့အရွယ်လမ်းမှာပေါ့လေချောလှပြီးတော့ဆုံးပုံမင်းရင်ရောပြီးတရားတယ်ဆိုတဲ့အကြောင်းရေးထားတာလင်္ကာစီပြီးတော့နော်เออเอราอุยราแลทุกข์นายราแลทุกข์ปยาริภิทุกข์ปยาริภิทุกข์ปยาริภิเอยยะภะกานาวะสินวยราแลทุกข์สิ้นเยหลาบาบิจารอเสียรอยี้โหราดาไม่เนวนาวะสินเนะเนียมาตูอะเสียรอยี้ปะทะมะตามงตะมีมงเอ็งตูมงเสียมงเนอมงบวยขันยะดาနောက်နှစ်နဘဝေကောင်းစားလာချုပ်ွယ်သုံးနဘအငတ်ပွဲကြီးဆင်နွေးရတာလေးအချက်တကွဲအကျုံနယ်ပွဲခံရတာတဲ့ငါသူရပမင်းငော့အတင်းပြောလက်ကုတ်နှက်ညစ်စတွေးထွေးပွဲလည်းခံရသည်လေနာပွဲဆင်နေတာအလေးငါးခုတော့ဟောတာတဏှာကြီးတော့ဟောမှစုပ်နည်းနည်းလေးတော့ဟောပြအဘိုးကြီးနဲ့ဘွားကြီးဘေးရင်သွားတွေ့တော့ပညာရေးတွေ့မလားပညာရေးတွေ့မလားဒီဘက်သင်မမသင်ရတော့ဒီမျက်စိမမုန်းတော့ဘယ်လိုလုပ်သင်လို့ရတော့ပညာရေးတွေ့မလားအိမ်တော်ရေးရောတွေ့မလားစီးပွားရေးရောတွေ့မလားဘာတွေ့မထင်လဲဒီကျမ်းမာရေးတွေ့မှာခင်ဗျားတို့တွေ့ဘူးကလည်းတွေ့ကြရတာအေးဘေးရင်ဆရာလေးဘိုးကြီးနဲ့ဘွားကြီးကတို့ဘေးရင်တွေ့ကြည့်စမ်းကွာဇာတာလေးပါလေစစ်ကြည့်စမ်းဟိတ်အသက်ရှည်မလားလို့ပေါ့ဝတ်စမ်းကြည့်ပြီးတွေ့ကြည့်လိုက်တော့ဟာအဖိုးဘွားတို့အသက်ကတော်တော်ရှည်မှာတဲ့ဘယ်ထိအောင်ရှည်မလဲဆိုရင်သာမုံသမီးမုံအိန္ဒူမုံဆရာမုံနောက်ဆုံးဘုန်းကြီးမှမုံရတဲ့ဘွယ်ခံရအောင်မယ်ခင်ဗျားတို့အသက်ရှည်လုံးလို့အဲ့လိုတွေ့တော့အဖိုးကြီးဘွားကြီးကတို့အသက်ရှည်အောင်မယ်ဆိုပြီးတော့ပြုံးတဲ့ပြို့ဘေရင်ဆရာကအမှန်ဟောတာမုံမယ်လို့ဟောတာအဲ့ဒါသူတို့ကဘယ်လိုလဲအဲအသက်ရှည်အောင်မယ်ဆိုပြီးတော့ပြုံးရှာကြတယ်သိမကြဘူးပေါ့လေအဖွားကြီးဖြစ်ဖြစ်အဖိုးကြီးပဲဖြစ်ဖြစ်လေးတစ်ခါတည်းဖြတ်တာမလုံနိုင်တော့လေးဖြတ်တော့သားရီသမီးရီမိရီမိတရားလည်းဘူးနွေနွေဆိုတော့ဆေးဘလောက်ကုန်းကုန်းဆရာဘောက်ခေါ်ဆရာကုန်းကုန်းဟောပါဟဆေးကုန်းကုန်းထုတ်ပါဟရလူရညာပေါ့ကြိုးစားကြတာပေါ့ဗျာထိုးလိုက်တာပစ္စံကြီးလည်းတောက်တောက်လည်းကုန်လိုက်တာလုတ်ဒီလည်းပြည့်အခိုင်းဒီလည်းပြည့်တလားလည်းမသေးနှစ်လားလည်းမသေးတစ်နှစ်လည်းမသေးနှစ်နှစ်လည်းမသေး၄၅၆နှစ်ကြီးခံနေတော့ငွေကုန်လူပန်းဖြစ်ပြီပေါ့ဗျာဖြစ်တော့သားရည်သမီးကြီးကနည်းနည်းလေးညူဆူးလာပြီပေါ့ခါတိုင်းလူဘယ်သူမဆိုင်တော့ဘူးပေါ့စိုက်သေးလားမဆိုင်တော့ဘူးစိုက်တော့ဘူးဒါနဲ့ပဲဆရာကလည်းဆေးထိုးရင်ဆေးထိုးရင်နဲ့လက်ခတောင်းဖို့မပြောနဲ့ဆေးဖို့တော့မရတော့စီတုဆရာကအဲ့တော့ကဲခမည်းတော်လူမအကုန်ကြလဲတက်တာကျွန်တော်လဲဆေးဖို့မဆိုင်နိုင်တော့ဘူးများနေပြီအဲ့တော့ဘိန်းတော်ဆရာလေးပါလေခေါ်ကြည့်ပါလားဘိန်းတော်ဆရာခေါ်ကြည့်တော့ဘိန်းတော်ဆရာကမျက်စိပြဲကြည့်တယ်တန်ငါးကြီးကနည်းနည်းကျဲနေပြီနာပေးကြည့်တယ်မရှိတော့ဘူးဟိုကလေးတရားလေးကျဲကြည့်တော့လဲအရသာမပေါ်တော့ဘူးစိတ်ဆွဲကြည့်တော့လဲထုံးနေပြီမနာတော့ဘူးတို့တို့လေးခေါ်ကြည့်တော့လဲမကြားတကြားဖြစ်နေပဒါရအကြည့်တွေပြည့်နေပြီပေါ့ဗျာ။ဒါတွေသမီးတွေရေခိုင်းတော့လည်းရေလို့မရတော့ဘူး။တယောက်တော့ဖဲသူနာမည်ခေါ်လို့ရတော့။မနှောအကြည့်လဲအကြည့်တော့ဖြစ်နေပြီ။အမှတ်သားတွေ။အဲ့တော့သေဖို့ပဲရှိတော့တာပေါ့။အဲ့တော့ဘိန်းတော်ဆရာကပါတယ်မကုဘူး။ခင်ဗျားတို့လူမှာဒီလောက်တောင်မသေးပဲနဲ့နေတာရိုးသားသားမဟုတ်ဘူးတဲ့ဖုတ်ဝင်လို့ဖြစ်မယ်။ဘာဝင်လို့ဖြစ်မှလဲ။ဖုတ်ဝင်လို့ဖြစ်တဲ့အတွက်ကြောင့်ဘယောကဆရာခေါ်ပြီးတော့ထုတ်ပါကျွန်တော်မနိုင်ဘူး။အဲနဲ့ဘယောကဆရာကတော့ခေါ်တော့ဘယောကဆရာလာပြီးတော့က
给欧洲月平面高面空的钱拆拆为了骄傲过初级站我到南门干部出开那部出来的把片来说了那个人啊大理啊一夜比如说都没出马上马差的不好的出手边啊大理呢一地来送你说欧洲月空的也多出手多出我们的那一种是干的没有那一种这阿姨比如说比如奶奶上比如说出来的不好路马里你别的爱的把住了比如说铺里没铺的铺鸡我在原来没压的这叫空盆那时候出马压到没空盆那时候下手出了不错的不累巧哈铺鸡的没铺看见的欧洲的铺不赢偏来呢江多比雪地啊雪地上比马出没铺然后呢江多比的雪地的卡多啊朋友嘿不就这样吧这边都把别把给咱的这边都是一样别路妈妈的有个谁呀个后边也收入学历上辈嘛专门收入学历啷个的哎路妈的一路妈哎路妈俺蒙的瓜的朋友这边呀把别人蒙了俺不也有点谁个是比这边妈妈也无瓜的朋友好啦那咱们俺来蒙比比来一点都可以无瓜的都是说的流氓的给后面的毛病没拿后面也把这毛拿的哎没必要不要等一下看看这话嘞哪里怎么一下把这毛拿嘞围攻接战没压比也也比比现在的呀那个我在不上面压的毛病喏那那边学历上辈的没出来的哈多比看看这破管理对走的人能够对手比大比嘛穿买跑机对不跑机哎呀今天来家比嘛故意的我看到了几十万家的时候不要看谁啊心比哦心比到哪里的媒体来没哪里别比到给钱我多口人咯那么模糊到这样够多口比到拿到了别比到我这里谁的设备的出看一点不对样不好什么啦我这一路对手没说叫比我比都在过在路上嘛哦好不啦给爱的那我现在的是啦他给了几个大梦大明梦印度梦西亚的梦闹搜哦佛一梦姐姐不要把佛一年没加入的嘛闹搜把梦都西亚的把别人梦拿住印度的呀不上公路我想朋友也把别人蒙拿来我也有点不想的别人没压力所以他们到我哎蒙比我给给给爱的啊蒙我先的压力我刚才拉的球没那比如拉高的球没来说的压力接着破了用来说的本来都球没那么球了球没来接着破了用来说来说个别多家谁的球球过嘛多家他这样嘛就说那时候我们就不了那个接地里哦哎摔就哦什么不朋友你们刚才没看到哎行哎呀刚才那个毛宝贝啊都哎行了哎没事了那就等于烂米的就说飘起飘过嘛不哎呀飘新的概率的人哦他来把瓜把别人说那不是家务叫混入前面飘入家了好的嘛了跟新的概率他来说他哦他那流氓嘞，谁搞的流氓？他卡嘛，没流无的流氓嘛？谁搞的？他干嘛的？谁搞的流氓？是那流了？没流无，没流那个，阿里的米家查来吧，是那谁那个给你查？他那边你看你家罗，刚刚嘛那没给你没说的，没听下乌了？刚刚罗那没给你没说的，听下的？啊？哎，听那看家罗。干说的过路的阿古都的面阿古都干天哪不干嘛那位说的马路也没站也必须的那么有种路的必须的没地天哪不可是那位爱的干阿里有座来阿们可是那位说的我也有这家路天哪不好不啦跟我也那位来天哦亏那几的这五几的米里安的米道的什么米几的早下的对了爱的马的干的我来家不变他的变样来家哦哎我们留给了妈比能打手打遍的都哎能买压的我不要
ကဲလှူမယ်ဆိုပြီးတော့စိတ်ပေါက်ပြီးတော့လေသားရီသမီးတွေကိုအသာလေးလက်ကလေးနဲ့ခေါ်တယ်သူနောက်လာဖို့ဒီလိုပေါ့လက်ကလေးလှုပ်လှုပ်มาတော့လေဖြတ်ထားတော့မနဲ့လှုပ်ရတာခေါ်ပြီးတော့နှကတ်ကလေးကိုထိုးပြဒါပဲရှိတော့တာဟုတ်ဗျာနှကတ်ကလေးထိုးပြအဲထိုးပြီးတော့အားယူပြီးတော့ပြောတာပေါ့ဗျာသူဖြစ်စေချင်တာလှူစေချင်တာပါဆွမ်းကြောင်းဓမ္မယုံနဲ့လှူစေချင်တယ်ပေါ့ဒီမှာဆွမ်းကြောင်းဆောင်တယ်မို့လားဒီလှူစေချင်တာပေါ့အထူးတော်ဝိသေကန်ကြီးဆိုတော့အဲ့ဒါနှကတ်လေးထိုးပြီးသားနဲ့သမီးကိုပြောတယ်လှူလှူလှူပေးစမ်းပါပြောတာဒီလိုပြောတာပြောတာအတန်ကမထွက်ဘူးရှဲရှဲရှဲဖြစ်တော့သားရည်သမီးတွေကယူယူကြတော့လို့ကြားတယ်ကြားတော့သမီးကတစ်ဖက်သားတစ်ဖက်ဖြုတ်ယူလိုက်တော့မရှိတော့ကဲဆွမ်းကြောင်းနဲ့ရောက်သေးလားဥညာဏ်တော်တို့ရောရသေးလားတန်ဃာတွေရောရသေးလားမရတော့အဲ့ကြောင့်ခမည်းတော်ပီပီတတ်တတ်ရှိတော့လှူထိုင်းကိုကြီးမန်းနဲ့စီရောက်တာပေါ့ဗျာဟုတ်တယ်မလားဟုတ်ပြီသားသားခင်ဗျားတို့ပြောနိုင်တယ်မို့လားအဲဒီခုတည်းလူတွေမရနိုင်ဘူးလားရနိုင်တာဒီကုသိုလ်တွေကစားကြည့်အောင်အဲဆိုကြည့်သားအရှင်ဘုရားအရှင်ဘုရားတပည့်တော်ဤစိန်နဂတ်တရားကိုဆွမ်းအကြောင်းဆောက်တဲ့တဲကိုလူပါဤဖရာကျင်းတည်ရတယ်ကျင်းတည်ရတယ်အဲ့ဒါမပီကလာပီကလာပြောရဆိုအဲဆိုတော့မရအောင်မဟုတ်တော့ဘုရားပြညာတော်ကပိသတော်လူရပါလားသေးမှလူရာကိုရချင်မှရမှာပေါ့ဟုတ်တယ်မို့လားမသေးကဘောလူရာကိုမရဘူးလားရလားကိုပိုင်မဖြစ်ဘူးလားဖြစ်မလားကဲဆွားကြောင်းနဲ့လူကြစမ်းနည်းနည်းပြီးသွားအောင်ဟုတ်တယ်မို့လားဒါမှလည်းခင်ဗျားတို့ကြည်ကြဲဝန်းစားမှာပေါ့ပဲကိုတို့ကြက်ကြက်တည်းတည်းပေါ့နော်အဲ့ဒါဘုကောင်းစားလာချုပ်ပွဲဇာတော်ကြီးဟောပြတာအများကြီးပဲအရှက်တဲ့ကဘဲကျုံနေပွဲနန်းညစ်တဲ့ပွဲမင်းငိုတဲ့ပွဲဒီပါအများကြီးကြံသေးတယ်အချိန်မရတော့နိုင်ပွဲပြည့်တော့မှနီးလာပြီကျန်တာဟောစရာရှိသေးတာအရေးကြီးတာနော်ကဲနောက်ဆုံးကြတော့မရဏံဘိဒုက္ခံသိရတာလေချမ်းသာမလားဆင်းရဲမလားတချို့သေးကံကြီးများကြောက်ရတာလေဒီကကုံကထအသက်ရှူလို့မရဖုတ်လဲဖုတ်လဲဖုတ်လဲပြီးကုံကထနှာခေါင်းတွေကလည်းမြုပ်တွေထွက်ပါးစပ်တွေကလည်းမြုပ်တွေထွက်မျိုးလုံးကြီးကလည်းလဲပြီးတော့လေပြူးပြီးတော့တခါလဲဆန်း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 ဖြစ်ပြီးသေးရတာကြောက်ရကောင်းလားဗျာတော်နော်အဲ့လိုအဲ့လိုသေးမှမကြောက်ဘူးလားအဲ့လိုဖြစ်မှမကြောက်ဘူးလားမကြောက်ဘူးလားအခုမှကြောက်ပါပြီလေမရတော့ဘူးခံရတော့မှာပဲသူတို့လည်းအဲ့ဒါကြောက်ပဲဗျအဲ့ဒါခံမှာကြောက်တာတေးရမှာမကြောက်ဘူးနတ်ပြည်မှာတော့ဗျာဘယ်လောက်တည်တည်ပါနတ်ပြည်ကတော့ဖျောင်းလိုက်လေမိမှုတ်လိုက်တော့ဖူးဆိုအလောင်းလဲပြောက်သွားတာတကြိုစိတ်လည်းမရှိကြော်သူတို့ဖွဲ့လဲခေါ်စရာမလိုတော်တော်အေးတာဗျာနတ်ပြည်မှာတေးရတာဒီမှာတေးရမှာမလိုဈေးလည်းကုန်နေပြီနော်ခေါင်းတလုံးစုံနေတာမဟုတ်ဘူးလားแกเอ้อละเลชิทุกข์นโกทุกข์ก็ฮอดเนาะนโกทุกข์ฮอดแกปริสัทธมุปันเนี่ยပြောมั้ยสออวิชชาปิเสยาติงคาระปุญญาภิติงคาระปุญญาภิติงคาระปิเสยาลุวัญญังลุนันยุลุตะละนะลุภัตตะลุเวรณะขันธะ5บาตะภีภีဖြစ်บ่ล่ะอีขะเนี่ยတို့จุลุว่าตะภีภีမျိုးဗျကပ္ပတိယကမျိုးဆိုတော့တဖြည်းဖြည်းကရလရေကြီးရေကြီးကရေမြုပ်ရေမြုပ်ကရေသွေးပြေးသွေးပြေးကရေတတ်တယ်ဒီလိုသွားတာမဟုတ်လားတဖြည်းဖြည်းပေါ့လူကအလုံးသုံးမျိုးရှိတာဟုတ်ဗျကပ္ပတိယကဇလာဘူးဇမျိုးပေါ့ဗျဥက္ကုဏ္ဏမပါပါဘူးနေ့တည်းကျတော့ပါသေးတာပေါ့နော်နောက်ပြီးတော့တန်တိတ္တဇမျိုးတွေလည်းရှိသေးတယ်စိန်သမဏာတို့ဝေလူဝေရီတို့ဘရုံမဒေဝီတို့ကျွတ်တို့မဲလမှုတို့ရှေဖြူမဲတို့အာသင်္ကာတို့ဟုတ်တယ်မလားအံဘပါဠိလို့တန်ဒီတဇအဖေမင်းမရှိဘဲနဲ့တစ်ပင်တို့အသီးတို့အရွက်အပွင့်တို့မှာတရေတရာတွေလည်းရှိသေးတာတန်ဒီတူတွေပေါ့ဗျာတန်ဒီတဇဒါတွေလည်းအခုမရှိသလောက်ဖြစ်သွားပါပြီနော်နောက်ပြီးတော့ကဗာဥအစကဟိုးဗြဟ္မပြည်ကပြန်ပြီးတော့ကဗာတိကဇကြလာတဲ့လူတွေအဲ့ဒါကဗာဥအစလူတွေဩပပတိကမျိုးတွေတဲ့ဘွာကလည်းဆိုသူတို့ကတော့ဘယ်ရွယ်လဲတော့မသိရွယ်ကောင်းဖြစ်မှာပေါ့နတ်တွေလို့ပေါ့ဗျာဇမားတွေလို့ဘွားလည်းဖြစ်တယ်အဲကဘာဥစားကလူတွေကဩပပတိကမျိုးနောက်တန်ဒီသူတွေကအချောလာတွေကသူတို့စုတောင်းကြရရနဲ့ဖြစ်တဲ့မျိုးတန်ဒီသစမျိုးကျို့တို့ခင်ဗျားတို့ကြတော့အမိဝန်းကောင်းကမွေးတော့ကဘတ်တိယကဇလာဘူးဇမျိုးရေမွားနဲ့နေကြရတာဟုတ်လားအဲအဲ့ဒါလူက3မျိုးရှိ
အခုကတော့တဖြည်းဖြည်းမျိုးတွေပဲရှိပါတော့တယ်။တန်ဒီသလည်းတဖြည်းဖြည်းပဲ။ကဘာဒီရကဇလာပုဇာလည်းတဖြည်းဖြည်းပဲ။ဩဘဘာဒီကမျိုးကတော့ကဘာဥစာကရှိတာပေါ့နော်။အေးအဲ့လိုပေါ့ရှိ။ကဲတဖြည်းဖြည်းဖြစ်တော့လိုက်ဒါမျိုးဝိဇ္ဇာတင်္ကာရကြောင့်ဖြစ်တဲ့တစ်ကွက်ကြောင့်ဖြစ်တဲ့နှစ်ကွက်ဗရယစတာလဲပဋိတန်တိဝိညာဉ်ကစားခဲ့တာ။ဗရယစားခဲ့တာလဲ။ဒါဆိုကြည့်သမှာဝိညာဉ်ဒီပြေဆိုတော့ဘုန်းကြီးကရှင်သေးတော့ရှင်သေးဆိုခိုင်းတဲ့ဥစ္စာပေါ့အမြန်ကြီးဆိုတော့ဘုန်းကြီးတော်အမြန်ကြီးဒီမှာတီးတော့မယ်တော့ရတာကဲအဲ့ဒါနှိကွက်ပေါ်ဝေဒနာမှာဆုံးသွားပြီဟုတ်ကဲ့လားအေးအဲ့ဒီဝิญညာစဝေဒနာမှာဆုံးတဲ့ခန္ဓာဒီအတိတ်အကြောင်းကြောင့်ဖြစ်တဲ့ခန္ဓာဒီအဲ့ဒါခုငုတ်တုတ်ထိုင်နေတဲ့ခန္ဓာကြီးပဲမနေ့ကတုန်းကဟုတ်လားအရာဒါလေးတွေစားဒီနေ့နေစုံလေးတွေစားအခုတော့တောင်းတောင်းတင်းတင်းနဲ့မဆမ်းမပြူပဲနဲ့နေနိုင်တာအတိတ်အကြောင်းကြောင့်ဖြစ်တဲ့ခန္ဓာပေါ့ဟုတ်တယ်မလားအေးအတိတ်အကြောင်းကြောင့်ဖြစ်တဲ့ခန္ဓာငုတ်ဒုက္ခန္ဓာကိုအဲ့ဒါငခုဒုက္ခဇာတိစရာဓာရီမရဏဒီကြတဲ့ဒန္တမကတဝါရတပသရီတပသံဖတနာပြီးဒုက္ခမဲ့ချင်းရင်လေးနေဘူးမွေကင်းတန်းတို့ရဲ့အတွေ့အထိရလဲနာတာပဲတဲ့ပြုဆင်းရတာပဲနော်အဲ့ဒါငကုဒုက္ခတိခွဲဒါဒီခွက်တွေဟောတာတော်ပြီနိုင်ဝက်ရှိသွားပြီနင်းတော့ကျော်သွားပြီသူဟောတာအဘုဒုက္ခလေးဟောကြအောင်ဆိုအဘိယေဤသံယောဂောဒုက္ခဘိယေဤဝိပယောဂောဒုက္ခယံပိဿာနလည်းပဲဒီတံပိဒုက္ခအဘုဒုက္ခအဲ့ဒါကတော့စီးတဲ့ရေကျဲကျဲပြောပါဘုန်းကြီးအောင်ပြောပေးသမားခမည်းတော်ကလည်းခင်ဗျားတို့အတွက်ဟောတာလားကျုပ်အတွက်ကျုပ်ဟောနေတာလားအေးခင်ဗျားတို့အတွက်ဟောတာကျုပ်ကအတန်ကုန်ခံပြီးတော့ဟောနေပါဇက်ကြီးပြဲပြီးဇော်ဝင်းထုတ်လို့អော်ကျဲကျဲဟောနေရတာခင်ဗျားတို့အတွက်ဟောတာခင်ဗျားတို့ကအာမပေးခြင်းဘူးလားကျဲကျဲပေးလေဗျာဒကာဓမ္မတွေမြှောက်ပေးဘုန်းကြီးကသေအောင်ဟောမှာဘုန်းကြီးဆိုတာအမြောက်ကြိုက်မျိုးတဲ့ဟမ်ကိုဖို့သူဖို့လည်းစဉ်းစားရတယ်ဒါခဏခဏဟောပါတယ်ဘုန်းကြီးတို့ဟုတ်တယ်မလားသူဖို့ကိုဖို့စဉ်းစားတတ်လားစဉ်းစားကြည့်အောင်တို့ရမှာတကာကြီးကလွယ်ဒီလွယ်ပစိုးတွေလဲတော့တကမကြီးရမိတယ်ရှင်ပဲသွားမလို့လဲဩနေမသိဘူးလားမိုးကြတော့မယ်လေထွန်တုံးတို့ထွန်တန်းတို့နဖာကျိုးတို့လက်ကန်ကျိုးတို့ဓာရီသွားဝေရတော့မယ်ဟဲ့မိမရဲ့ပေါ့ဩကျမဟုတ်တာမေ့နေလိုက်တာလေသွားသွားသွားနေပါမအောင်လို့လည်းမေ့တာပေါ့မိမဆိုတော့လည်းချစ်တော့လည်းမေ့မှာပေါ့ဘုန်းကြီးနာဗမာအောင်လည်းမမေးရင်မမေးရမှာမိမတော့မေးမှာပေါ့တခါကြီးတွေဟုတ်တယ်မို့လားကျဲကျဲပြောပါခဲ့ပြီးတော့တော့မို့လားကျမရှင်မတောင်တဏ္ဍာအမြင့်တုံးလေးတုံးတော့ဝယ်ခဲ့ပါရှင်တဏ္ဍာလုံးကုန်ကန်ကြီးမို့လို့အေးဝယ်ခဲ့မယ်မိမဝကြတော့ထုံတုံးလေးရွေးထုံတန်လေးရွေးနဖာကျိုးလက်ကန်ကျိုးတွေရွေးချိန်လုံးတွေရွေးတာနဲ့တဏ္ဍာလုံးမေးသွားတော့မပါလားနောက်တခါမှတော့လည်းမပါနောက်တခါမှတော့လည်းမပါမိမစိတ်ဆိုးပြီဗောသုံးကတော့မှားတာဒီလူ ਆ တဲ့သူ့ကိုမှန်မသိကိုယ်ကိုမှန်မသိတဲ့လူတဲ့အဲဒီတော့ငါဘက်ကသွားဝယ်မယ်ဆိုပြီးသွားဝယ်ရောသွားဝယ်ပြီးအိမ်ရောက်တော့လေရေမိုးချိုပြီးညနေကျတော့တဏ္ဍာရုံပြည့်ပြည့်သွေးပြီးတကူလုံးလေးတိန်လုံးမှုေးကြိုင်တော့တခါကြီးကအနားသွားကတ်တယ်ဟဲ့မွေးလိုက်လားမွေးလိုက်လားဘာလုံးမဲ့ထင်တယ်ဘာနောက်လို့နေမှာဗောနော်ဘာကတော့ဒကမကြီးကစိတ်ဆိုးပြီပေါ့သူဝယ်ခိုင်းတော့မဝယ်ဘဲနဲ့သူများဝယ်မှလိမ့်မှလာပြီးတော့နမ်းရမလားဆိုပြီးတော့လေအဲ့မှာဆောင်းတွန်းလိုက်တာဆောင်းတွန်းပြီးပလက်လန်လဲတော့မှဒကမကြီးကထပြောတယ်ခါထောက်ပြီးတော့ရှင်စောစောတည်းကမှလာသူ့ဘို့လားကိုဘို့လားစဉ်းစားထားပါလားလေရှင်ကကျမဘို့ထင်ပြီးတော့မိမ့်နေတာမို့လားအခုတော့ရှင်ဘို့ပါပါလို့ဆိုရှင်သိပလားတဲ့သိပါပြီသိပါပြီနောက်ဆိုဝယ်ပေးပါတော့မယ်တဲ့အခုလည်းပေါ့ကျုပ်ဘုလားခင်ဗျားတို့ဘုလားဟောနေတာအင်းလေတဏ္ဍာရုံမြန်မြန်ဝယ်ပေးလိုက်ပါလားခင်ဗျားတို့ကတက်ကတက်လုံနေပြန်ပြီခင်ဗျားတို့ဟုတ်တယ်မလားကဲတဲ့တော့မလို့တို့ကဓမ္မတွေအပုဒုက္ခပေါ့စီးတဲ့ရေမောင်တထန်းဖျားသွားချီစုပ်ဆေးပေးအဲ့ဒါဘယ်လူတွေဆိုတာလားအဲ့တဲ့အိမ်တော်ပြုတ်ခြင်းတဲ့လူတွေကအိမ်တော်မပြုတ်တဲ့ဘုန်းကြီးတွေဒီအကြောင်းဆိုတာနဲ့တူပါတယ်ကြာ
ဘုန်းကြီးတွေလူထွက်ကြည့်အောင်ဆိုတာနဲ့တူပါလေကြာကဲအိမ်တော်ရသပြုလိုက်တော့အဘောဒုက္ခမလာဘူးလားမိမိခန္ဓာလည်းဒုက္ခသူတို့ကဟောဒုက္ခလားဒုက္ခလားအေးအဲ့ဒါကြောင့်တချို့ကိုယ်တော်လေးတွေဟောတာမကြားဘူးလားဘုန်းကြီးတော်ကြားတယ်မင်္ဂလာဆောင်တယ်မင်္ဂလာစာချုပ်ချုပ်ကြတယ်ဆိုတာမသာစာချုပ်ချုပ်ကြတာနင်းသိရင်ငါချကွယ်ငါသိရင်နင်းချကွယ်တို့မသာစာချုပ်ချုပ်ကြမယ်ဝသာကြွေပြီးချုပ်မလားจิตာကြွေပြီးချုပ်မလားဓာတ်ပေါကြွေပြီးချုပ်မလားအုံနှုတ်ခေါဆွဲကြွေပြီးချုပ်မလားဟုတ်လားဟိုင်းစကလင်ကြွေပြီးချုပ်မလားလက်ဖက်ရည်တပ်ပြီးချုပ်မလားတဲ့ခင်ဗျားတို့ကဘာနဲ့ချုပ်ပဲရှိရတကားကြီးဒီရှင်းနေမပြောရဲဘူးလားအာနဲ့ချုပ်ခဲ့ကြလဲလို့မေးတာ။ဟောသူ့ဘုံမှမသိကိုဘုံမှမသိလုံးနေပြန်ပြီ။လို့လေ။တနေရာမှာမေးတော့လေတခါကြီးပြောတပိတော့ကောင်းချင်းမုံနဲ့ချုပ်ခဲ့တယ်ဖျားတဲ့။ဟာခမရမင်္ဂလာဆောင်တာကောင်းချင်းမုံနဲ့ချုပ်လို့တော်ပါမလားဆို။အိုးတဲ့ပြင်းလွိုင်းနဲ့ဂျပန်ခင်မှချုပ်ရတာကောင်းချင်းမုံကျွေးနေတာတော်သေးတယ်တဲ့။ပြင်းလွိုင်းနဲ့ချုပ်ရတာဟုတ်ပြီသူက။ဂျပန်ခေတ်မှာစာချုပ်ချုပ်တာကြောင့်ညမောင်းကျွေးတယ်ဆိုတော့ဒေါ်သေးတာပေါ့။နော်။မသာဝဲယူတာအဘုဒုက္ခပေါ့ဗျာ။အဘုဒုက္ခထဲမှာဘာထက်ဒုက္ခဆက်ချင်။အဲအဘုဒုက္ခကဘယ်လိုဟောလဲ။အဘိဟိတံပြောကောဒုက္ခ။ဟော။ခြေတုံးကတော့ပေါင်းကြပင်ကြတာပေါ့လေဗျာ။နော်အသက်ကြီးလာတော့တရားနဲ့တရားမတည့်တော့ဘူးသဘောထားချင်းမတိုက်ဆိုင်တော့ဘူး။ဘယ်အစတာလဲဆိုတော့ခေါင်းတုံနာအစတယ်လို့ပြောကြတာပဲ။အဖိုးကြီးကကောင်းတော့ဒီလိုတုံနေတဲ့ဝင်းမြန်လိုက်နေဦးမလားမသိဘူး။ဘွားကြီးကကောင်းတော့ဒီလိုတုံနေတဲ့ဘိုးကြီးကလောင်းလောင်းဘွားကြီးမလောင်းမလောင်း။အဲ့ဒါကောင်းတုံနာစားရမတဲတော့ဘူးဘိုးကြီး။ဟောမတဲတော့ဘူး။မတဲတော့ဟောဘိုးကြီးကနင်းမဲ့နိုင်ငံမကြည့်ချင်ဘူးဆင်းမဲ့တဲ့။အိမ်ဘွားဆင်းသွားပြီးသားနဲ့သွားနေ။တရားလည်းမြန်မြန်သွားရှင်းဆောက်ပဲကြည့်တော့မရှိချင်ဘူး။မွေဒီရက်စဲထွတ်တာပေါ့ဗျာ။ဒါနဲ့တော့မတဲ့တော့။ဟော80ကျော်။အနည်း20လောက်ကြာတော့ဒါတွေတမိတွေမြည်တွေမြည်တွေပေါ့ဗျာ။အရှင်ပြုတော့ကျုပ်ကိုလာပြင်းတယ်။ခေါင်းကြီးဆက်စုကိုလာပြင်းတာ။အဲကျုပ်မှာကုံချမ်းရတာပေါ့။အဲလိုက်သွားတော့ဟိုကြာတော့ဒုံလမတရား၅ပါးတွေဟောပြီးတော့ရေစက်ချမလို့ရေစက်ခွက်ဘသူလဲဘယ်ဖွားကြီးနဲ့ဘယ်ဖိုးကြီးရဓမ္မဘောဘယ်လူကလူရှင်လဲဆိုတာသိချင်တော့ကြည်တာပေါ့ဗျာ။ရေစက်ခွက်ကရှေ့မှာမရှိဘူး။ဒီစကားကြည့်တာလည်းအလူရှင်လည်းသိကျင်တာလည်းဒီကြောင့်ပတ်စံဘလောက်ပါတယ်လဲကြည့်ကျင်တာပါအောင်မှာပေါ့ဗျာညာလာနေလာလို့ဟုတ်တယ်မို့လားကြည့်တော့မရှိဘူးရေစက်ခွက်ကဒါနဲ့ပထရာဖြန့်ချတော့ဟိုးအိမ်နှွေးဘက်မှာအဖွားကြီးဟိုးအိမ်ရှိဘက်မှာအဖိုးကြီးရေစက်ခွက်ကိုင်းတာဝေးလိုက်တာနေအောင်အဲ့ဒါနဲ့ပြီးတော့မှအနာတကာကြီးကိုဟာတော်တယ်လဲပေါ့မေးတော့မမေးနဲ့တဲ့သူကမမေးနဲ့ဆိုတော့ပုံမေးနေတာပေါ့မေးလိုက်တော့မှလင်မရတော့တယ်မတဲ့လို့တဲ့ကြာပြီးတဲ့1 20တောင်ရှိနေပြီအခုဒါမလွဲတာလို့ကြီးတွေမြစ်တွေကသွားခေါ်လို့လာတာသူတို့နှစ်ယောက်ကပ်ပြီးတော့ရေစက်ချာမှာတော်တော်ဝင်လေးနေတဲ့တူတယ်ဒါနဲ့ပဲဖိုးကြီးကိုခေါ်တယ်သူကဖိုးကြီးလက်နားမအောင်ဗျဖိုးဖိုင်းနဲ့ဘာတော့လဲတက်တက်လောက်တာပေါ့ဖိုးကြီးကလင်မရတော့တယ်ဗျမစိတ်ကတူတုံးရှိသေးတာဗျလင်မရတော့ကျောက်ရှိမှာအတူတူသားတွေသမီးတွေမိတွေမိတွေရောဖိုးကြီးတွေရောအကုန်လုံးစိတ်ချမ်းသာအောင်ရှင်းမှလာကြအောင်ဘယ်လိုဖြစ်လို့တော်တော်ရေစက်နှစ်ခွက်ကဝေးနေတာလဲဝေးတာကောင်းတယ်ဝေးတာကောင်းတယ်ဘာလို့ဝေးတာကောင်းတာရေစက်ဆုံမှဆိုလို့အမေဒီလိုလာတာသူကစိတ်ဆိုးတော့ရှိသေးတာမတည့်ဘူးသူခေါ်တာမလာလို့နေမှာပေါ့ဟုတ်တော့ကဲအဲ့ဒါအပိဟိတံဘောကတုကမချစ်မနစ်တဲ့တခါကျတော့အတူတူတော့ရေစက်မချနိုင်တော့ဘူးဗျာဟုတ်တယ်မလားဟုတ်ချေတုံးကတော့ပကံတစ်ချက်ပေါ်မှာနှစ်ယောက်အတူတူထပ်ပြီးတော့ထမင်းစားကျင်တာကြားလေသွေးရင်ဝေးသွားမှာဆိုလို့အခုတော့ဝေးလိုက်တာရေစက်နှစ်ခွက်ဘုန်းကြီးတော်မျက်စိလဲသွားတယ်နော်အဲ့ဒါအဘိဓမ္မာပီအိဝိပျောကဒုက္ခလည်းရှိသေးတယ်ဟောချင်းနေတဲ့ပုံကိုယ်တွေကြတော့ချစ်လိုက်ကြတာခင်လိုက်ကြတာဘုန်းကြီးတို့ရောဟိုတော့ဘက်မှာတစင်းကြီးကျော်မှကြောင်းထိုင်တော့အဖိုးကြီးက80မားတော့50 60လောက်ရှိမှာပေါ့လာလေးတယောက်တည်းမွေးပြီးတော့ဘွားကြီးရသေးသားတော့အဘိုးကြီးကိုတူတူမလေးတွေပေါ့တသိန်းတမလုံးကလေးတွေကကျွေးမွေးပြုစွာဒါအိမ်အောင်ကြတော့သူအိမ်နဲ့တူနေတာဟုတ်ဗျာဘိုးကြီးမကျွေးနိုင်ဘူးနဲ့ဒီမှာလာလို့တဲ့လူကအဘိုးကြီးလာပြီးတော့တရင်ကျွတ်တော့အဖေကိုလာကြတော့
အဖေကပြောတယ်ငါသာမင်းနဲ့ငါနဲ့မတွေ့ရတာလဲကြာပြီအတူတူမအိပ်ရစကားလေးပါလေးပြောပြီးအတူတူမအိပ်ရတာလဲကြာပြီဒီတင်ညတော့အိပ်သွားกว่าငါသားရေတနာဆရာပါဘိုးကြီးကပြောတာအဲ့လိုပြောတာအိပ်စီချင်လို့သူသားနဲ့မတွေ့ရတာကြာသားလေးကတယောက်တည်းဘူးသားဘာပြောလဲအဖေမတရားတဲ့အလုပ်တွေကိုမလုပ်ချင်တမ်းပါနေဟာငါဘာမတရားလဲငါသားနဲ့ငါအိပ်ချင်တာဘာဖြစ်လို့မတရားမှာလဲဘိုးကြီးကနားမလဲဘူးအဲသားအရှင်ပြတယ်အဖေရအဖေသားနဲ့တညာလို့အိပ်ချင်တယ်လို့ကျွန်တော်လည်းကျွန်တော်ဇနီးမယားနဲ့ကျွန်တော်သားသမီးတွေတညာလေးတော့မခွင့်နိုင်ဘူးအဖေဟာဟုတ်တယ်ငါပြောတာမှန်တယ်ညံ့ညံ့ပြညံ့ညံ့ပြညံ့လွတ်လိုက်ရတယ်အိတ်ရှင်မင်းနဲ့အိတ်ရတာကိုယ်နဲ့ချစ်တဲ့လူကမရှိဘူးလားစုံကြည်တာရှိတယ်စမ်းကြည်မရှိဘူးတဲ့ဗျာကဲဒါလည်းသင်္ကန်းစားပေါ့သူခင်ဗျအိတ်ရှင်တညာလေးတော့မအိတ်ရဘူးမိပါဘယ်တော့စိတ်ချင်းရမလဲသားသမီးနော်ဒါကြတော့ဘိယေဤဝိပယောကဒုက္ခယံပိဋ္ဆာနလည်းပဲဒီတံပိဒုက္ခကိုလိုချင်တာတွေမရတာကိုဖြစ်ချင်တာတွေမဖြစ်တာလဲဆင်းရဲတည်းကိုကဆိုကြပါသူဆွဲကြိုးသုံးချက်သားတော့ဆွဲကျင်တယ်ဗျာအိမ်ရမိဘတွေကမရှိတော့ကလေးမလေးတမတ်သားမှုံမှုံလေးဆွဲပြီးတော့အချိုက်ဘောဗျာကိုလိုချင်တာရတယ်လားမရပါဘူးဗျာကိုကဓမ္မဗာဒိတို့အင်ဒိုနီးရှားဗာဒိလို့14ပါလေးဝှစ်ချင်တာပေါ့ဒါပြင်းနဲ့တရုတ်ဘူးဗာဒိတွေဝယ်ပြီးတော့လဲဘယ်လိုဖြစ်မလဲလူစင်နာမရတော့စိတ်ချင်းရတာပေါ့ဒကာကြီးကလည်းပလေကလုံကြီးကိုဝယ်ခိုင်းတာဒကာမကြီးကိုပတ်စံမကြီးတော့ဒကာမကြီးကပစိုးချမ်းဝယ်လာတော့လူစင်နာမရတော့စိတ်ချင်းရတာပေါ့ဘုန်းကြီးကလည်းတရီတိုင်းဖယ်လို့တရီတိုင်းဖယ်လို့ပေါ့ဗျာဘုမရီပါရီဝှချင်တာပေါ့ပါပါနဲ့ချောချောလေးဝှချင်တာလူတဲ့တက္ကမကပိတ်ကြံကြီးလာလို့တော့လေခဏတော့ဘလူကပြောလို့လေဟောပါဘောတချို့ကပြောကြတယ်အရှင်မရတော့ဘာတူလဲကောင်းလဲဒီအောင်ပဲမကောင်းလဲဒီအောင်ပဲတဲ့တပည့်တော်တို့ကလူတော်သူတော်တဲ့မင်္ဂလာဆောင်တို့ခန္ဓာခံပွားခန္ဓာနာနာတွေသွားလာတော့ဝေကောင်းစားလာဝိတ္တထားပါတော့အရှင်မင်းတို့ကဘာထူးလဲတဲ့ဒီတရားနဲ့ဥစ္စာပဲတဲ့ဘာဝူဝေရတာပဲပြောပုံမှာပြောပါတယ်သူတို့ကလူရောသူရောတဲ့သွားမှာဖုံးရင်းရပါခွေးရောတဲ့သွားမှာကဲခင်ဗျားတို့အခုဘလောက်အလောင်းဝေဝေခင်ဗျားတို့ဘယ်နှယောက်ကြည့်မလဲခင်ဗျားတို့လှက်လှက်ပပဝေလာတယ်ဗျာဘယ်နှယောက်လောက်ကြည့်မထင်လဲခင်ဗျားတို့ပို့ပြောစမ်းမှာကြုပ်ကိုဘယ်နှယောက်လောက်ကြည့်မဒီယောဂီတွေတဲ့ဆေးရလာပဲကြည့်ကြည့်မှာပေါ့ဟုတ်ဘူးလားကဲဘုန်းကြီးကိုကဲကြည့်အကုန်လုံးကြည့်နေတယ်ကူဘုန်းကြီးကပိုကောင်းကောင်းဝေးပိုကောင်းတာဗောဗျာဩအဲ့ဒါအခုဒကမကြီးတယောက်ကလေအကောင်းစားလူမဲ့ဘုန်းကြီးကိုသွားပေးတယ်သူကြိုက်တဲ့ဥစ္စာလူမဲ့ဆိုပြီးတော့အဲ့ဒါအင်ငန်းဝယ်ထားလို့ဘုန်းကြီးကအမလေးသဘောကျလို့ဟောနေတာအင်ငန်းတစ်ထည့်ရတော့မဲ့အကောင်းစား3000နဲ့ခုနကသွားဝယ်လာတာတွေ့တယ်ဒကာကြီးရောက်မှလူမဲ့တယ်ဒကမကြီးကသူတယောက်တည်းနေပြမသွားခြင်းနဲ့တပါတယ်ဖော်ခေါ်မလားပါလားမသိဘူးစားဟောရောရတာရောရအမှန်မှဒီကမိုင်းလောက်တာကောင်းပုံစံကကိုယ့်အကိုဝဲလူလန်သူကြိုက်ချင်မှကြိုက်မှာဖုန်းကြီးဖုန်းကြီးကြိုက်တာဘာကြိုက်လဲဝဲရမယ်ဘုန်းကြီးဝဲမယ်ကြိုက်တာဆိုဝဲမှာပေါ့ဗျာမကြိုက်ကြိုက်လားလို့တော့ပဲဝဲမလဲဗျာခင်ဗျားတို့ခွေးတော်လေးသွားတာမှမဟုတ်လားဖုန်းကြီးဟုတ်တယ်မဟုတ်နော်ပြောပြတာပါအချက်မရှိလို့ပြောနေတာဘာမရှိလို့ပြောနေတာဟုတ်ရင်ဓမ္မကရိကလည်းအချက်ကုန်တာပဲဗျ။ဟောလူတော်တွေပါဇက်ကြီးဖြဲအော်နေရတာအချက်။ချက်လို့ပဲရတော့မလဲဗျာသူစား။ချက်တဲ့လူဆိုတရားမဟောနဲ့မရဘူး။ဟုတ်တယ်မလား။ရှိတဲ့စားတွေတော့ကုန်သွားလိမ့်မယ်တော့ဗျာ။ကဲကဲယံပိဆန္နာလည်းပဲဒီတံပိဒုက္ခကိုလိုချင်တာတွေမရတာကိုဖြစ်ချင်တာတွေမဖြစ်တာလဲဆင်းရဲတဲ့။ဟောပရာစာရီတထေသမီးကိုတထေသနဲ့ပေးစားခြင်းနဲ့မိဘတွေရသို့တော်လည်းပဲအရေရောက်လာတော့ကာမဆိုတာမျက်စိမရှိတော့ကိုယ်ဓာတ်ကျုံနဲ့လိုက်ပြီးတော့မိဘတွေချမ်းသာမလားဆင်းရဲမလားမိဘတွေဆင်းရဲတယ်လို့သားသမီးတွေရောဘယ်နဲ့နေမလဲအေးမျက်ရည်ကြီးငယ်တပေါက်ကြရင်သားသမီးတွေလည်းဆင်းရဲတယ်ဆင်းရဲတာပေါ့ဟုတ်တယ်မလားအဲ့ဒါကိုဖြစ်ချင်တာတွေလည်းမဖြစ်ဘူးသူဖြစ်ချင်တယ်လို့ဖြစ်နေကြတာပဲနော်အဲ့ဒါအဘုဒုက္ခကဲ15မိနစ်တည်းကျန်တော့လေဟောဒါနှစ်ခုကတန်ဝေကညာအတွက်ဟောတာဟုတ်ကဲ့ဒါဟောကြစို့ဒါရေးကြည့်တယ်ဒါအကွက်နဲ့လည်းချပြအောင်
ตังเกยเตนะปิสุปาทานะขันธ์ทุกข์จิตุรเจมกุชาโรพะยาอิเตขุยรีน้าท่องสิขะมะโรตันโตรีอะโหฮ้อพี่โลเจเอตังเกยเตนะปิสุปาทานะขันธ์ตีโบอะเยจีเดกว่ะอะไรอะเยจีซงเปกว่ะโลขะนะขะนะปาเนาะธรรมเสจะธรรมะพะยาฮ้อละเดมุล่ะตังเกยเตนะจีอะเปเจวะเปเปียวยาหินเนาะเปนสะงาบะกงโต ឧបាទានេខណ្ណាឧបាទានេខណ្ណារុទិဒုက္ခဆင်းရဲအစစ်ဧကံဖြစ်ပါပြီឧបាទានេခန္ဓာဒုက္ခမှာဆင်းရဲအစစ်တဲ့အဲ့ဒါទីမှတရားရအောင်เนาะဒါឧបាទានេခန္ဓာအကြောင်းပြောကြဆိုနည်းနည်းတော့စဉ်းစားပေါ့ဗျစဉ်းစားရပါတယ်လွယ်အောင်တော့ဟောမှာပေါ့ခေါင်းလို့เนาะឧបាទានេခန္ဓာ แกสวัญจิไล่สอดๆว่าวิญญาณสาระขันธ์ดีมาซုံးเนาะอะเตยจ้องๆဖြစ်တာပေါ့ဝိဇ္ဇာသင်္ခါရကြောင့်ဖြစ်တာဒါโอนาติทุกข์ทิสาလို့နာမည်ပေးဒါတိခွတ်ပေါ့အဘူဒုက္ခကလည်းโอนาติပါပဲမသာဝိဇ္ဇာဟုတ်ဗျဟုတ်မလားဒီအဲ့ဒါအဲ့ဒီခန္ဓာ၅ပါးကိုဖွဲ့ရင်ခန္ဓာ၅ပါးဖွဲ့ကြည့်စမ်း အဲ့ဒီဥနာတိဒုက္ခဒိသာကိုရူပခန္ဓာဝေရณะခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခင်ဗျားတို့စာရွက်ထဲမှာပါပါတယ်နော်အဲ့ဒါဥပါဒံပြစ္ဆေခန္ဓာကိုအဲ့လိုပဲဖွဲ့ရမှာပဲဇနီးမယခန္ဓာလည်းဒါပဲသာသမီခန္ဓာလည်းဒါပဲဘုံခန္ဓာလည်းဒါပဲသုံးစရဘုံရှိတဲ့ခန္ဓာတွေကဒါပဲဥနာတိခန္ဓာတွေပါပဲတချို့ကြတော့ဥရဏရတော့မထင်ရှားသေးတော့သေးမှာပဲနော် ไอ้วิญญาณสาระขันธ์นี้โอนาติทุกขะทิสานเวกัญญะจิตุเมียดิบัญญัติจิตุเมียแหละนเวกะสู่ดาตะชาละไถ่ลั่นน่ะจောက်ดิไถ่ดิลั่นดิไม่ชินไม่อยากอุเพ็ญดิเอ้อตันเวกัญญะโธตะเนเนอุสีดาบ่เนาะก็โธตะเนเนอุสีดิโธตะป่าดาบ่ไม่รู้จริงบ่ไม่ผิดจริงน่ะผิดอ่ะတော့สิทธิ์ซินเย่ดาบ่เนาะ อุนาติทุกขะทิสาแกดิไอ้อุนาติทุกขะทิสาหอดิเป้3กั่วตนาឧបาทานขันธ์ကိုမဆက်ဘူးတဲ့သူတို့อ่ะเนาะမဆက်ဘူးအဲ့တော့မျက်လုံးကမဆက်ဘူးနားမဆက်ဘူးနှာခေါင်းကမဆက်ဘူးလျားမဆက်ဘူးကိုယ်ကလည်းမဆက်ဘူးပင်ကိုယ်စိတ်ပေါ့မသိစိတ်ဆိုတာပေါ့ဘုံစိတ်ကလည်းမဆက်ဘူးဒါရင်อุนาติသူ့သဘောသူသွားတာပဲသူကတော့ အိုးနဲ့မနာနဲ့ဆိုလို့မရအောင်ဥနာတိသွားစရာရှိတာသူ့ချိန်နဲ့သူသွားနေတာပဲနော်ဒါလည်းအနတ္တသဘာဝပါပဲကဲဒီတလာရဏပြန်စားတဲ့ခန္ဓာမရှိဘူးလားရှိပါဘူးဇေကုံသပရိစ္ဆရူပိစ္ဆဥပိစ္ဆတိသကုဝိညာဏဒိဏ္ဍိကတိဖတ်သောဖတ်တာပြစရာဝေဒနာဟောဘောခန္ဓာဘောလာပြီမျက်စိနဲ့ဆင်းတဲ့တိုင်းလိုက်ဒါပါဠိတော်အကြောင်းရင်းပါပဲဟိုအာလောကောရုမနတိကာရောရုကဒါအထကရာချက်ပြထားတာပါ အကြောင်းရင်းရတော့ဒီနှစ်ခုပါပဲเนาะသေကုံသပရိစ္ဆရူပိစ္ဆဥပိစ္ဆတိသကုဝိညာဏံမျက်စိနဲ့ဘာနဲ့တိုက်မလဲသိရပါဘူးဗျာဘာစိတ်လေးပေါ့မလဲသိရပါဘူးဟောဒါအကြောင်းရင်းပဲအဓိကเนาะဒီမှာခန္ဓာအတိုက်တာအစဉ်ဒီမှာအပွင့်တာသကုဝိညာဉ်စိတ်ပွင့်ပေါ်ဗျာเนาะကဲသကုဝိညာဉ်စိတ်ပွင့်ပြီ ဒိဉ္ဇံသင်္ကတိဖတ်သောဖတ်တာပြစရာဝေနာဆိုခန္ဓာ၅ပါးမလာဘူးလားမလာပါဘူးခန္ဓာ၅ပါးပေါ်လာတာပေါ့ဒါမြင်အဲ့ဒီပေါ်ခန္ဓာ၅ပါးသည်အထဲပါလားမလာပါဘူးအေးလုံးရတန်တန်ရှိလားရှိပါဘူးမရှိဘူးသဘောပဲပေါ်ညင်နေဟိဆိုလဲခန္ဓာ၅ပါးပဲကြားတဲ့ဟိဆိုလဲမလာပါဘူးဘာပဲလို့လဲဆိုတော့ကျုပ်တို့ကပြင်စောကာရဘုံသားတွေတဲ့ခန္ဓာ၅ပါးအတူတူဖြစ် အတူတူအာယုံပြုတ်အတူတူချုပ်ကြတာဧကုပ္ပါဒဧကလမ္ပဏဧကနိရောဓမျိုးတွေတပြိုင်တည်းတူချုပ်ကြတာနော်ဒါမြင်ခန္ဓာမြင်နေဆိုတဲ့ကခန္ဓာ၅ပါးဖြစ်သွားပြီဒီမှာလေမျက်စိအဆင်းတာယုတ်ညီစိတ်ဟောသူနဲ့ချင်းမချင်းပဲဒီနန်းနေပါပြီပေါ့ဟုတ်မလားဖာတာပေါင်းစုံခံစားဆိုတဲ့ခန္ဓာ၅ပါးဖြစ်သွားပြီဘုံနာရှိတာလဲခန္ဓာ၅ပါးပဲဟောတာလဲ နာမဘောဓာလဲနာမဘောဓာလဲနာမဘောဓာလဲဘယ်နေရာပေါ်ပေါ်ပေါ်တဲ့သဘောသည်
ဲဘာဖြစ်လဲအေကုတ်ပါဒအေကခန္ဓာ၅ပါးအတူတူဖြစ်အတူချုပ်တဲ့ပြင်စောကာရဘုံသခန္ဓာ၅ပါးအတူတူဖြစ်တဲ့မျိုးတွေတဲ့အဲဒါကြောင့်ဖြစ်ပြီးကပေါ်ပြီးအဲ့ဒီပေါ်ခန္ဓာကိုစစ်လိုက်စမ်းကဲခမည်းတို့အိုးလာဆံပြူသွားကြိုးမြင်စိတ်ကလေးကိုနာလာအေးရဖျားကနာဘွက်ဆင်လို့ရလားသေတော့တုံးလို့ပဲလဲရှိလားဒါဦးနာတိခန္ဓာမဟုတ်ဘူးဗောဗျာသူကဖြတ်ကလေးပေါ်ဖြတ်ကလေးပြည့်တဲ့ခန္ဓာဖြစ်ပြည့်ဒုက္ခသစ္စာနာမပေးတတ်ဗလားမြင်စိတ်လေးကမျက်စိနဲ့ဆင်းနဲ့ဖြတ်ကလေးပေါ်တာလွှဲလိုက်တော့ဖြတ်ကလေးဆိုမကြီးတော့ပြန်တဲ့ဖြတ်ကလေးပေါ်တာပဲလွှဲလိုက်မရှိတော့ဘူးတိုက်ဆဲလေးမှတော့ရှိတယ်မတိုက်တော့ရင်ရှိပါဘူးဈာသိလေးကနာနဲ့တန်နဲ့တိုက်ဆဲလေးမှတော့မတိုက်ဘူးဆိုရင်ကဲသူ့ဘယ်လိုနာမည်ပေးမလဲဖြည့်ပြည့်ခန္ဓာကပ်ဘောကပ်ပြည့်ဒီနာဘောဒီနာပြည့်မြင်စိတ်ကဒီနားမှာတော့မပြည့်ဘူးနားလည်းနှာခေါင်းမှာတော့မပြည့်ဘူးဟုတ်တယ်မလားကပ်ဘောကပ်ပြည့်ဒီနာဘောဒီနာပြည့်ချက်ချင်းဘောချက်ချင်းပြည့်ဂုဘောဂုပြည့်ကြီးမဲ့ကြံတော့အဲမရှိတော့အကြည့်မခံဘူးပရမတ်ဆိုတာအကြည့်မခံဘူးပရမတ်ခန္ဓာဆိုတာပညာခန္ဓာကအကြည့်ခန္ဓာဘူးဗျာနော်အဲမရှိတာကအနေစာတိတဲ့ညာလေးရာဝိပဿနာမေကတဲ့ဟောအဲ့ဒါပြတ်သွားတာမြင်ရင်ဝိပဿနာမေရတာဒေရာကသမုဒယဒီတိုင်းချင်းလူကုညာအောင်မှာချုပ်မှာကနိရောဓသစ္စာဆိုင်ကြည့်တာလေအဲ့ဒါတော့မလို့ဖြစ်ပြက်ခန္ဓာဖြစ်ပြက်တယ်ဒါမင်းဝိညာဉ်စားတဲ့ခန္ဓာသည်ပူနာသည်ဒုက္ခသစ္စာသလာယနာပြန်တွန့်ပြီးစားတဲ့ခန္ဓာသည်ပောခန္ဓာသည်ဖြစ်ပြက်ဒုက္ခသစ္စာဒါဒုက္ခသစ္စာဘယ်နှမျိုးရှိလဲ။ဩနာတိဒုက္ခနဲ့ဖြစ်ပြက်ဒုက္ခ။ဟောဒါကငကုဒုက္ခနဲ့အပုဒုက္ခကဩနာတိဒုက္ခ။ဟောဒီပေါ်လာတဲ့သဘောလေးကဖြစ်ပြက်ဒုက္ခ။ကွဲပါလား။အဲ့ဒါမှမကွဲတရားမထုံနဲ့တော့ခင်ဗျားတို့ရအောင်မဟုတ်ဘူး။ဒါအရေးကြီးဆုံးနေစဟောနေတာဒီနေ့အစနေ။နော်။ခေတိုင်းဒုက္ခသစ္စာဘယ်နှမျိုးရှိလဲ။အဲဩနာတိဒုက္ခနဲ့ဖြစ်ပြက်ဒုက္ခကဲအဲ့ဒီဖြစ်ပြက်ဒုက္ခကိုဟောဒီဒီအဆက်မှာတရားရှိရမှာမဟုတ်လားကဲမရှိတော့ဒီဘက်ကိုမကူဘူးလားဝေဒနာပိစယတရားမရှိတဲ့အတွက်ကြောင့်တဏှာဥပါဒံကံဆက်ပြီးဉာဏ်က၅ပါးတရားမရှိလို့ဆက်တာက၃ပါးပေါင်းလိုက်တော့အင်္ဂါ၈ပါးနဲ့ယခုပြည့်စက်ပြစ္ဆုတ်ပံကာလမှာလဲမနေဘူးလားညင်နေဟိတရားမရှိနဲ့သွားရှစ်ပါးကြားတယ်ဟိညင်နေခင်နေကြားတယ်ခင်နေနန်းနေခင်နေငွေတယ်ခင်နေချိုးတယ်ခင်နေချင်းတယ်ခင်နေရားတယ်ခင်နေပူတယ်အေးတယ်လှုပ်တယ်ခင်နေတွေးတယ်ခင်နေပေါ်တဲ့ပရိစ္ဆေသမုပ္ပါခန္ဓာအားဒီတရားမရှိရင်ဘာဆက်လဲတဏှာဥပါဒါကဆက်တော့ခင်တော့၃မျိုးဆက်သွားတာပေါ့ဘောင်းလိုက်တော့ပေါ်တာက၅ပါးတရားမရှိလို့ဆက်တာက၃ပါးအဲ၃ပါးဆိုအလုံး၈ပါးနဲ့လေတာပေါ့အဲကြောင့်ယခုပြည့်စုံပြီးစုပ်ပံကာလ၈ပါးနဲ့လေဒါတရားမရှိတဲ့ပုဂ္ဂိုလ်ခင်နေဆိုတော့သွားပြီးတော့အပေသွားတာများမှာပေါ့မြင်နေခင်နေအပေသွားကြားတယ်ခင်နေငွေတယ်ခင်နေစားတယ်ခင်နေထီးတယ်ခင်နေရားတယ်ရန်နဲ့ပူတယ်အေးတယ်လှုပ်တယ်ခင်နေတွေးတယ်သွားပြီးတော့ခင်းနေဆိုပဲသွားအပဲသွားတဲ့လမ်းပေါ့ဟုတ်တယ်မလားဒါသွားနေကြကဘာကဘေးရသွားခဲ့တာသူတို့ဘဝများစွာသွားနေတာအခုဘုရားစားကြည့်တဲ့သူတော်ကောင်းတွေနဲ့တွေ့တဲ့ချိန်မှာကျေးဇူးတော်ရှင်မကုတ်ဆရာတော်ဘုရားကြီးတို့လိုကဲမဲ့ယူမဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့ချိန်မှာသူတို့ကဒါပြင်ရမှာပေါ့ဟုတ်ဘူးလားကဲပြင်လိုက်စမ်းတော်ကဲပေါ်လာပြီဝေနာလည်းတွေ့မယ်ဘာသာလည်းတွေ့မယ်ဒါကတော့အခန္ဓာဦးနာတွေကိုပေါ်တဲ့နာယုတ်တွေလည်းတွေ့မယ်စိတ်တွေလည်းတွေ့မယ်ဘယ်ဟာရှုမလဲဘယ်ဟာရှုရှုအပြည့်မြင်ရင်မဲရမှာပဲကဲဝေဒနာရှုကြည့်ဝေဒနာနိရောဓဝေဒနာလေးချုပ်တာပြစ်တာကိုမြင်တဲ့အတွက်ကြောင့်တရားရှုလိုက်တဲ့အတွက်ကြောင့်ဒနာနိရောဓဥပါဒနာနိရောဓကာမဘဝနိရောဓဒနာဥပါဒကံတွေချုပ်သွားပြီမဲ့ဝင်တော့လေတရားမရှုလို့ဒနာဥပါဒဆက်ရင်အဲ့ဒီဖြစ်ပြက်နာမည်ပြောက်ပြီးတော့ဥပါဒာနဲ့ခန္ဓာရောက်သွားပြီဥပါဒာနဲ့ခန္ဓာဒုက္ခဖြစ်သွားပြီတရားမရှိရင်သုံးခွက်ဆက်လိုက်ရင်ဘာခန္ဓာဖြစ်သွားပြီတဏှာဥပါဒံကတ်တဲ့ခန္ဓာလိုက်တဲ့ခန္ဓာဆက်တဲ့ခန္ဓာ
ဇာလုတ္တောနတနာဥပါဒံတို့ရဲ့အာယုံဖြစ်သွားတဲ့ခန္ဓာမြင်ပြီးတော့အဲ့ဒီမြင်စိတ်ကလေးကိုအာယုံပြုပြီးတော့ခင်သွားတာဟုတ်ဗျာတဏ္ဍဆက်သွားတာဟုတ်ဒါပဲဟုတ်လားအဲဘယ်လိုခေါ်လဲဆိုဥပါဒနာဥပါဒနဲ့ငောစရာခန္ဓာဥပါဒနဲ့ခန္ဓာဥပါဒနဲ့တဏ္ဍဥပါဒကံတို့ဤငောစရာအာယုံဖြစ်ပြီးဂုံတော်ခန္ဓာခန္ဓာတို့ဒီ ဥပါဒနခန္ဓာတဏ္ဍဥပါဒံတို့ဤအာယုံဖြစ်တဲ့ခန္ဓာပါပဲဒီဟောမှာတို့ပြောတော့တဏ္ဍဥပါဒံဆက်တဲ့ခန္ဓာတဏ္ဍဥပါဒံကိုဖြစ်စေတတ်တဲ့ခန္ဓာအခွင့်နဲ့ပြောတော့၃ဘွဲ့ဆက်တဲ့ခန္ဓာဒါမြေကြီးမဲ့၃ဘွဲ့ဆက်တာဝိညာဉ်စတဲ့ဥနာတိယဆက်တာလားဟောဒီသလာယနာစတဲ့ပောခန္ဓာဆက်တာအေးဒါမြေဒီပရိစ္ဆေသမုပ္ပါပါဠိကြည့်ပြီးတော့လည်းသိနိုင်တယ် နော်နောက်တစ်ချက်သကုရူပေနသံဝါသာရာဂဗုဒ္ဓံဝိဇာယတိတဲ့ဖရာသတ္တဆိုတာဒီသကုရူပေနသံဝါသာမျက်စိနဲ့အစင်နဲ့ပေါင်းစုံမြင်စိတ်ပေါ်ပြီးမှရာဂအတိဟူသောသားလေးတွေဖွားမြောက်တဲ့တဲ့၃ဘွဲ့ဆက်တာကိုပြောတာမျက်စိနဲ့အစင်နဲ့တဲ့မြင်စိတ်ပေါ်မြတ်ဆက်လို့ရတယ်တဲ့ဗျမမြင်ဘဲနဲ့ဆက်လို့မရဘူးတဲ့ခေတ္တကအကြီးတွေယူသားသားဝင်ခံမလားဘုန်းကြီးမေးကြည့်မယ်ဝင်ခံမလား ဟာလိုက်တယ်မယူသားဘုံခုံးရတော့အရှက်မရှိပဲပလင်မတက်ဟောသေးတာခင်ဗျားတို့ကပဲရှင်းနေသေးတယ်ယောသသားဝင်ခံခင်ဗျားတို့ဒကမကြီးတွေမမြင်ဘဲနဲ့ကြိုက်ခဲ့သလားမြင်ပြီးတော့ကြိုက်တာလားကုလို့လည်းဝင်ခံသားတယ်လို့ဆိုမြင်ပြီးမှကြိုက်တာမြင်တော့မြင်ကြီးကြိုက်တာမဟုတ်သေးဘူးတရားကြည့်သေးတာကိုကြိုက်ချက်ဒီပါမှကြိုက်မှာပေါ့ကြိုက်ချက်မပိုင်း ဒကာကြီးတွေမမြင်ဘဲနဲ့ကြိုက်တယ်လားမြင်ပြီးမှကြိုက်ကြတာလားဟုတ်ပါတယ်ဒါယိုးယိုးသားသားပြောတာတစ္ဆာတရားပေါ်ဒီအမှန်တိုင်းပြောရမှာဘယ်နဲ့လိန်ပြောလို့ဖြစ်မလားအဲ့ဒါကြောင့်မလို့မြင်ပြီးမှခင်ကြကြားပြီးမှခင်ကြနံပြီးမှမှုပြီးမှခင်ကြစားပြီးမှခင်ကြထိပြီးမှခင်ကြတွေးပြီးမှခင်ကြတာဒီတော့၃ခုဆက်တာပရိစ္ဆေသုံးခုကခြောက်လုံးပိစ္ဆုတ်ပံအကြောင်းဂုတိုက်လို့ဂုပေါ်တဲ့ ခန္ဓာကတွေဆက်တာဖြစ်ပြခန္ဓာတွေတရားမရှိလို့ဆက်တာအဲ့ဒါဒီထားဖို့မလိုဘူးလားမလိုပါဘူးခဲဒါမြင့်တဏှာဥပါဒံဆက်သွားရင်အဲ့ဒီပေါ်ခန္ဓာကိုရေးစမ်းရူပဥပါဒံနဲ့ခန္ဓာဝေဒနုပါဒံနဲ့ခန္ဓာသိညုပါဒံနဲ့ခန္ဓာသင်္ခါရဥပါဒံနဲ့ခန္ဓာဝိညာဉ်ဥပါဒံနဲ့ခန္ဓာခင်ဗျားတို့စာရေးထဲမှာတော့မပါတော့ဘူးဒီဥစ္စာဟုတ်တယ်မလား ဒါအတင်းညိုတွေမှာဘာလို့ဘုံညာထည့်ဟောနေတာဒီတိုင်းမဟောရမှာပဲဥမာတော့ပင်စက်ခန္ဓာပဲကြီးထားတာပါတယ်ဥပါဒနာခန္ဓာကြီးထားတာမပါဘူးနော်အဲတဏှာဥပါဒံဆက်တဲ့ခန္ဓာပေါ်ခန္ဓာဆက်တာအဲ့ဒါမဆက်ချင်ရင်ပေါ်လာတဲ့တဲ့မှာခင်ဗျားတို့ယုတ်ကထင်ရှားသလားဟုတ်လားဝေနာထင်ရှားသလားဒါမှမဟုတ်ရှင်လဲစိတ်ကထင်ရှားသလားဒါမှမဟုတ်တင်ညက်ခန္ဓာတင်ခါတဲ့ပေါင်းပြီးတော့ဓမ္မနုပဒန
တပြိုင်နဲ့ကတန်းပြီးတော့ထင်ရှားကြမတွေ့ဘူးဗျတခုပဲထင်ရှားတယ်ခရညာတော်နေ့တော်ခန္ဓာ၅ပါးကိုတပြိုင်နဲ့ကြည့်တဲ့အခါမှာမထင်ရှားဘူးတဲ့တခုကဥဆောင်ပြီးထင်ရှားတယ်အဲ့တော့ဘုရားတော်တခုလည်းထင်ရှားပါတယ်ခင်ဗျားတော့ဘယ်နှခုထင်ရှားခြင်းသေးလဲ10ခုလောက်ထင်ရှားခြင်းလားမေးရသေးတယ်မေးရသေးတယ်ခင်ဗျားတို့ဘုရားနဲ့ညံကြည့်ကြည့်နေမှာပြောတော့မရဘူးဟုတ်တယ်မလားကဲခင်ဗျားတို့လည်းကြည့်ရင်တခုပဲဆင်ရှားတာတွေ့မှာပေါ့ရုပ်တော်၎င်းဝေဒနာတော်၎င်းစိတ်တော်၎င်းတရားသဘောတော်၎င်းဒါကြောင့်သတိပဋ္ဌာန်တရားဘယ်နှပါးဟောတာလဲသတိနဲ့မှတ်နိုင်တာချနိုင်တာရှုနိုင်တာဘယ်နှပါးတို့အဲကာယ ानु ပဒနာသတိပဋ္ဌာန်ယုတ်ဝေဒနာ ानु ပဒနာသတိပဋ္ဌာန်ဝေဒနာခန္ဓာစိတ်တ ानु ပဒနာဝိညာဉ်ရဲ့ခန္ဓာသိဉ္ဇဉ်ခန္ဓာနဲ့သင်္ခါရခန္ဓာပေါင်းပြီးတော့ဓမ္မ ानु ပဒနာဆိုပြီးတော့၄ခုပဲဟောတာသင်ရှားတာ၄ခုတစ်မျိုးမျိုးပဲရှင်းရမှာပေါ့နော်ကဲရှင်းကြည့်ဝေဒနာនិရောဓတရားရှင်းလိုက်တဲ့အတွက်ကြောင့်ဝေဒနာချုပ်တာပြစ်တာကိုမြင်လိုက်တဲ့အတွက်ကြောင့်တဏှာនិရောဓឧបာဒနာនិရောဓကမ္မဘဝនិရောဓတဏှာឧបာဒံကံនិပေါ်သေးလားပေါ်ပါဘူးတော့ဘာဖြစ်လို့လဲဘာဝင်လို့เออตนานีโรโรติแม่ขอเด้ตนาอีชุบเด้สุดาโรโรดาตนาชุบดาตะเกเรอแม่ဝင်หลูเด้ตนาอีปอรอมปอรอบ่าวูเด้ปอဝင်เนาะย่ะล่ะไม่ย่ะรอบ่าวปอဝင်เนาะบาဝင်ดิหลูเด้เออวิปัตตนาแม่ဝင်ดิหลูแม่เก็งงาบ้าแม่ปอเนาะ
အဲကြောင့်မလို့တဏှာဥပါဒံဒါမြင့်တဏှာကိုနိုင်တာဓမ္မကြီးကနိုင်သလားပေါ့ဆေးရနိုင်သလားကြီးသတိကြီးဘုရားနိုင်မလားအမြောက်ဆေးကြောင့်နေရနိုင်မလားရောကတ်ရံခါရီကနိုင်မလားအနုပြုကနိုင်မလားမေကနိုင်ပါလားမေကလည်းဝိပဿနာမင်းနဲ့လောကုတ္တရာမင်းနှမျိုးရှိတယ်ဝိပဿနာမေကလုံရမယ်မဲ့ဝါရမယ်မဲ့ဟိုလောကုတ္တရာမေကရမယ်မဲ့ရမယ်မေကဟိုနိဗ္ဗာန်မြင်မှာရမှာလုံရမယ်မဲ့ပဲလုံရမှာပေါ့ကိုလူရ
go vipadana mene tayare. Videkama kilita dilane tayare. Ho anudaya kilita jaro neibhamine mene ma pshalu yare. Janane pshalu meya. Hola. Ke nafanga jama sepiro. Not to be in a nutre nutuang hojarabo. Ura janli potini. In the two lali jarabo. Nangajama sana to be sima. Gongra. Kana Natashi, Kana Dwaya, Nyan Dwaya, Timala Una de Di, Nawigania Yami. Oh, she be a bit of we better than Yami. I don't Kana Dwaya, Nyan Dwaya. Hola, and I don't know whether I must say or no, another, who I go, and we better than I should go. I don't thank it in Abizu. Thank it in Abizu, but I never can do come. ทั้งไอ้เนี่ยนะจิตอภิชวาภิโยยินเนาะปินสังฆะบะกุณเนาะอุปาทานะขันธะตนะอุปาทานเสตตะขันธะรู้กูตนะอุปาทานเสตตะขันธะรู้ที่ทุกข์ซินแยอสิเอกัมဖြစ်ပါပေ၏ဟောအကုလဲซินแยမယ်နောင်လဲซินแยမယ်อุปาทานะขันธะဖြစ်သွားဟုတ်ကဲ့လားအကယ်၍อนุปาทานะขันธะဖြစ်အောင်วิปัสสนาမဲ့တွင်လိုက်อนุปาทานะขันธะဖြစ်ပြီပေါ့ตนะอุปาทานမဆွေးရင်တော့กูလဲချမ်းသာမယ်နောင်လဲ ฉันทําเองโหล่อะไรเจ้ามะรู้เอ้ที่ติณบันเนี่ยนิณบันก็โอนาติณทุกข์นี่บ่เด้ดีก็တော့มนาอูมีเสยเล่บ่ดาณล่ะครับชักกะเล่บ่จาใสเล่บ่ดาณล่ะเอมนาบีเนี่ยบ่ไปรู้ทุกข์ทิศาขอเลยผิดบีเป็ดโหลผิดบีเป็ดโหลอะไรทุกข์ทิศาไอ้นี่ผิดเป็ดทุกข์ทิศาตบอผิดเป็ดทุกข์ทิศาเมียนมาครับเนี่ยรู้ตรัสบันผิดเม้ เดี๋ยวเราเยี่ยจีทาเลยแต่ไม่เสียจารองมาเว้ยกูย่ารู้ย่าอู้ดาวเว้ยเจ้ารู้เลยนะกูว่าตะบองเปล่าบ่ที่อุปาทานะขันธ์กูรอตะบองเปล่าว่ะตะบองรู้ชุบกับมันน่ะบ่ตู้ชุบออกมาเว้ยเข้ามั้ยล่ะวิปัสสนาโสระเบหาชุมะผิดตะเลยเนี่ยเสียรู้อีตะบาสวยลันยังงาขันธ์มันสวาชุมะผิดตะดีตนาอุปาทาผิดแม่ขันธ์ไม่ผิดอย่างชุบอ่ะตนาอุปาทาผิดแต่ขันธ์อุนาติยะสัมมาล่ะผิดแม่ขันธ์สัมมา เออไม่ผิดหรอกไม่เสียหรอกผิดผิดอยู่ไล่တော့เมสเสร็จตัวတော့ปี้ๆบ่ไม่ရှင်းได้หุล่ะရှင်းมาตะกายนี่ตะกมายนี่อ่ะไม่ရှင်းได้เบิดสิขะเนี่ยรู้ရှင်းมาเยี้ยจีตะกมายนี่จะตัวรู้มีผู้จองเนี่ยเปลี่ยนไต่ถั่วตาหมอบครับเนี่ยรู้ว่าရှင်ปิ้วแล้วมันตัดข้องยะถ่ายน่ะตายนี่น่ะเยี้ยจีแล้วเค้าเนี่ยรู้ว่าไอ้ข้องยะถ่ายน่ะพ่อวินน่ะตอนเผยไปจินน่ะหมอบครับโหดมั้ยล่ะตุ้ยแกชอบเปล่านี่ตะไอ้จองนี่เป
好不啦？该多比，先教我比，阿弥陀佛，可比多增加数。阿弥，阿弥，阿弥，该阿弥陀佛，强大于一切世间众嘛。突突恰恰，定然的保庇着，多大把屁哦，就算人家把的。